ပင်ရဲ့တော်တရားအတိုင်းလိုက်လျှောက်လျင်ကဲတင်ချင်းရနိုင်ပါသလား။ရှင်လုကာခရစ်ဝင်အခန်းကြီး30အခန်းငယ်25မှ30ကျမ်းတက်တယောက်သည်ထ၍အရှင်ဖျားထာဝရအသက်ကိုအမွေခံရအံ့သောငါအကျွန်ုပ်သည်အဘယ်အမှုကိုပြုရပါမည်နည်းဟုကိုရောကိုစုံစမ်းနှောက်ယှက်ခြင်းငါမိလျှောက်တော်ကိုရောကပင်ရဲ့တိကျမ်း၌အဘယ်သို့လာသနည်းသင်သည်အဘယ်သို့ဖတ်သနည်းဟုမိတော်မူလျှင်ထိုသူကသင်၏ဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတိရှိသမျှနှင့်ချစ်လော့ကိုနှင့်ဆက်ဆိုင်တော်သူကိုကိုနှင့်အမျှချစ်လော့ဟုပြန်လျှောက်လေ၏ကိုရောကလည်းသင်၏စကားသည်မှန်ပေ၏ထိုသူပြုလျှင်အသက်ကိုရမည်ဟုမိန့်တော်မူ၏ထိုသူကလည်းအဘယ်သူသည်အကျွန်ုပ်နှင့်ဆက်ဆိုင်သောသူဖြစ်ပါသနည်းဟုမိမိအပြစ်မရှိဟန်ပြုလိုသောစိတ်နှင့်ယေရှုကိုရှောက်ပြန်သောယေရှုကလူတယောက်သည်ယေရုရှလင်မြို့မှယေရီခေါမြို့သို့သွားရာတွင်ဓာပြနှင့်တွေ့ကြုံလေ၏ဓာပြတို့သည်ထိုသူ၏အဝတ်ကိုချွတ်၍နာကျင်စွာရိုက်နှက်ပြီးမှတီလူမတတ်ရှိသောအခါပြစ်ထား၍သွားကြ၏လူတို့ဤအကြီးဆုံးသောအပြစ်သည်အဘယ်နည်းလောကီရည်ရာ၌မွေလျောခြင်းရှင်လုကာခရစ်ဝင်အခန်းကြီး30အခန်းငယ်28တွင်ထိုသို့ပြုလျင်အသက်ကိုရမည်ဟုမိန့်တော်မူ၏လူတို့သည်မှားယွင်းပြီးရှုပ်ထွေးပွေလီသောအမှုထဲ၌အသက်ရှင်လျက်ရှိကြသည်တနည်းအားဖြင့်သူတို့သည်လည်းမလုံခြုံသောအသက်တာတွင်အသက်ရှင်ကြသည်ကိုတတိထားမိကြဟန်မတူပါအသိဉာဏ်ရှိဟုတော်လေလွယ်လင့်တကူလိမ်လည်လှည့်ဖြားခြင်းခံရသည့်အပြင်သူတို့၏မှားယွင်းသောအမြင်ကိုတတိမမူဘဲဖြစ်မြဲအတိုင်းဖြစ်ကြသည်ကျွန်တော်တို့သည်ကိုကိုကိုတိနာလေခြင်းမရှိဘဲမွေးဖွားလာခဲ့တော်လဲကိုကိုကိုနားလေတကဲ့သို့အသက်ရှင်လျက်ရှိကြသည်လူတို့သည်ကိုကိုကိုမသိနားမလဲတော်ကြောင့်ကျန်းစာတော်ကကျွန်တော်တို့သည်အပြစ်သားများဖြစ်တော်ကြောင့်ထက်ခါတလဲလဲပြောထားပါသည်လူတို့သည်သူတို့ကိုယ်တိုင်ပြုခဲ့သောအပြစ်ဤအချီအနေကိုပြောတတ်ကြသည်လူသည်ကောင်းသောအမှုကိုမစွမ်းဆောင်နိုင်ကြောင်းသိကြဟန်ရှိတော်လေသူတို့ကိုသူတို့အကျင့်စာရိတ္တကောင်းသောသူကဲ့သို့အမွန်းတင်တတ်ကြသည်သူတို့သည်နှုတ်အားဖြင့်ကျွန်တော်ကျမတို့သည်အပြစ်သားပါဟုပြောတတ်ကြတော်လေသူတို့ပြုတ်ခဲ့သည့်ကောင်းသောအမှုကိုကြွားဝါတတ်ကြသည်သူတို့သည်ကိုကျင့်တရားကောင်းသောသူများလည်းမဟုတ်ကိုကျင့်တရားကောင်းအောင်စွမ်းဆောင်နိုင်သောအစွမ်းတတ်သည့်လည်းမရှိကြပေထို့ကြောင့်သူတို့သည်သူတပါးကိုလိမ်လည်လှည့်ဖြားသကဲ့သို့တခါတရံသူတို့ကိုသူတို့ပင်လင်လိမ်လည်လှည့်ဖြားတတ်ကြသည်ငါတို့ဟာလုံလုံလားလားဆိုးရုပ်သောသူတွေမဟုတ်ပါဘူးငါတို့မှာကောင်းကွက်လေးတွေတချို့တလေရှိမှာပါဟုမိမိကိုကိုမိမိလှဲ့ဖြားတတ်ကြသည်သူတို့သည်သူတပားကိုကြည့်ပြီးသူ့ကိုဟိုလိုမလုတ်စေချင်ဘူးသူမလုတ်ခဲ့ရင်ပိုကောင်းပြီသူဟာဒီလိုပြောဖို့မကောင်းပါဘူးအဲ့ဒီလိုစကားမျိုးပြောရမိအစားတည်င်းကောင်းတွေကိုဟောပြောလိုက်ရင်ပိုကောင်းအောင်မီသူကငှထက်အရင်ကဲတင်ချင်းရတယ်ရွေးနှုတ်ကဲတင်ချင်းရပြီးသားတယောက်လိုလှုပ်ဆောင်သွားမည်ထင်နေတာငါဆိုရင်ကဲတင်ချင်းရတာတောင်မကြသေးဘူးဒါပေမဲ့သူ့ထက်အများကြီးသာတယ်ဟုမိမိကိုမိမိအမွန်းတင်၍ပြောတတ်ကြသည်သူတို့သည်အချိန်မရွေးသူတို့ကိုဒဏ်ရာရစေနိုင်သည့်ဓာတ်ကိုစိတ်နှလုံးထဲ၌သွေးကြသည်ခဏဆောင်ပါငါဟာမင်းနဲ့မတူတာကိုသိလာမည်ခုတော့မင်းကငါထက်ရှိတလန်းသာနေတယ်လို့ထင်နေစောင့်နေပါ
ချမ်းစာကနောက်ကျတော့သူဥစွာနေရရမီဆိုထားတယ်မဟုတ်လားငါ့ကိုရင်ခွန်းတယ်ဆိုတာငါသိတယ်စောင့်နေပါမင်းကိုငါပြမီစသည်ဖြင့်လူတို့သည်မိမိကိုမိမိလှဲ့ဖြားလိရှိကြသည်ထို့သောသူကိုကဲ့ရဲ့သည့်ဤသူပြန်လဲတုံ့ပြန်ပြောဆိုခဲ့တော်လဲအကယ်၍သာအခြားသူဤနေရာတွင်သူသာရှိနေမည်ဆိုလျှင်သူကိုတရားစီရင်သည်ကိုတွေ့ရပါသည်သူသည်တရားဟောဖို့ရန်ပလင်ပေါ်ရက်သည့်အခါဝတ်စားစီရင်မှုကသူ၏အတိတ်တရားကိုလွှမ်းမိုးလာသောကြောင့်မလုံမလဲဖြစ်ကအထစ်ထစ်အငော့ငော့ဖြစ်နေသည်ကိုရုတ်တရက်သိလာလိမ့်မည်အကယ်၍သာလူတို့တွင်ကောင်းသောအကျင့်သီလနှင့်ပြည့်စုံဖို့ရန်အစွမ်းအစရှိပါသလားဟုမေးခဲ့လျှင်နှုတ်အားဖြင့်မရှိပါဟုဖြေကြားတော်လဲသူတို့ဤစိတ်ထဲတွင်မူအစွမ်းအစရှိသည်ဟုအထင်အမြင်မှားအောက်တွင်ရက်တည်နေဆဲဖြစ်သဖြင့်မိမိကိုမိမိအစွမ်းအစရှိသည်ဟုထင်ကြသည်သူဖြစ်ပါ၍သင်တို့သည်တည်သည့်တိုင်အောင်အကျင့်သီလနှင့်ပြည့်စုံသောသူဖြစ်ဖို့ရန်ခက်ခက်ခဲခဲစ조사ကြလိမ့်မည်သို့သောသခင်မပါဘဲလျက်ကျွန်တော်တို့သည်ကောင်းသောအကျင့်ကိုကျင့်နိုင်ပါသလားကျွန်တော်တို့သည်အမှန်စင်စစ်ကောင်းသောအကျင့်သီလအားဖြင့်အသက်ရှင်နိုင်ပါသလားကောင်းသောအကျင့်ကိုကျင့်နိုင်ဖို့ရန်လူတို့၌အစွမ်းအစမရှိပါဘဲအခြေအခါ၌မဆိုသူတို့ကိုပိုင်အစွမ်းအစအားဖြင့်စ조사မည်ဆိုလျှင်အပြစ်ကိုသာစ조လွန်ကြလိမ့်မည်တချို့သောသူများသည်ယေရှုကိုဘေးဖယ်ထားကာကိုပိုင်အစွမ်းအစအားဖြင့်အကျင့်သီလကိုတည်ဆောက်ရန်စ조사ကြသည်သို့သောဘာမှဖြစ်မလာသည့်အပြင်ကျွန်တော်တို့၏အထယ်၌မကောင်းမှုများသာရှိသဖြင့်မကောင်းသောအကျင့်သာလျှင်ကျင့်ကြပါသည်ကဲတင်ချင်းရရှိပြီးသူများပင်လျှင်အပြစ်ကိုသာလှုပ်ဆောင်နိုင်ပါသည်ယင်းသည်ကျွန်တော်တို့ကိုယ်တိုင်၏ဖြစ်ရက်မှန်တစ်ခုဖြစ်ပါသည်ကောင်းသောအမှုနှင့်မကောင်းသောအမှုတွင်မိသည့်အရာကိုကျွန်တော်တို့သည်အစဉ်သဖြင့်လှုပ်ဆောင်လေ့ရှိသည်။မကောင်းမှုချင်းမွန်တခြင်းစာအုပ်ရှိယေရှုနာမတော်ကိုချီးမွမ်းလို့ဟူသောသခြင်းတွင်ယေရှုမပါလျင်ကျွန်တော်တို့သည်ခလုတ်တာတိုက်မီရွတ်မပါဘဲပင်လေသမုတ်တရားကိုဖျက်သန်းသောသင်္ဘောကဲ့သို့ကျွန်တော်တို့၏လှုပ်ဆောင်ချက်များသည်တန်ဖိုးမရှိဖြစ်သည်ဟု၍ရေးဆက်ပါသည်ကျွန်တော်တို့သည်စိုးသွမ်းသောသက်ရှိတတဝါများဖြစ်သောကြောင့်ယေရှုမပါလျင်အပြစ်သာလျင်လုံနိုင်ပါသည်ဖြောင့်မတ်သောအကျင့်ကိုကယ်တင်ခြင်းရရှိမှတ်သာလျင်ကျင့်နိုင်သောအစွမ်းအစရှိသည်ရှင်ပေါလုကငါသည်ကျင့်ခြင်းသောအကျင့်ကိုမကျင့်ခြင်းသောအကျင့်ဆိုးကိုသာကျင့်၏ဟုဖော်ပြထားသည်ယောမဩဝါဒစာအခန်းကြီး9အခန်းငယ်19အရာလူတယောက်သည်သူနှင့်အတူယေရှုပါလျင်အရေးမကြီးပေသို့သောသူမနှင့်အတူယေရှုမပါရှိသည့်အခါများတွင်သူမသည်ဖျားသခင်ရှိတွင်ကောင်းသောအကျင့်ကိုကျင့်ဖို့ရန်စ조사လာပါတော့သည်သို့တော်လည်းထိုသူသည်စ조사လေလေမကောင်းသောအကျင့်ကိုကျင့်လေလေဖြစ်သည်ဒါဝိမင်းကြီးပင်လျင်ထိုကဲ့သို့သောဖြစ်ရက်ကိုရင်ဆိုင်ခဲ့ဖူးပါသည်သူ၏တိုင်းပြည်ငိမ့်ချမ်း၍တာယာဝပြောလာသောအခါတညတွင်နန်းတော်ခေါင်မိုးပေါ်ဝဲစင်ကြံသွားစဉ်ကာမဂုံပျော်ရွှင်ခြင်းသို့လဲကျစေဖို့ရန်စုံစမ်းခြင်းရှုခင်းကိုမြင်တွေ့ခဲ့လေသည်သူသည်ဖျားသခင်ကိုမိလျော့နေစဉ်သူသည်ဘာနှင့်တူပါသနည်းဒုစရိုက်ကောင်ဖြစ်သွားပါသည်ဘာတရှိဘကိုပြစ်မှားသည့်အပြင်သူဤခင်ပွန်းဥရိယကိုလည်းတတ်ခဲ့သည်သို့သောသူကိုယ်သူဒုစရိုက်ကောင်အဖြစ်မမြင်ပေမိမိအပြစ်ကိုဝန်ခံမိအစာဆင်ခြင်ပေးလိုက်သေးသည်တနေ့တွင်
ထာဝရဖရာသည်ပရောဖက်နာသန်ကိုဒါဝိမင်းကြီးထံသို့စီလွှတ်တော်မူသဖြင့်နာသန်သည်ဝင်၍မြို့တစ်မြို့တွင်သူထီးတဦးသည်အလွန်များပြားသောသိုးသွားများဖြင့်ကျွဲဝပြည့်စုံလျက်ရှိသည်စင်းရဲသားတဦးမူကားသူမတကောင်တေးမှတပါအခြားမိသည့်ဥစ္စာမှမရှိပေထိုသိုးမလေးသည်ပိုင်ရှင်နှင့်၎င်းပိုင်ရှင်၏သမီးနှင့်၎င်းအတူနေအတူစားတတ်သည်ပိုင်ရှင်၏ရင်ခွင်၌အိပ်၍ပိုင်ရှင်၏သားသမီးအလားဖြစ်သွားသည်သူထီးအိမ်သို့ဧည့်သည်တယောက်ရောက်လာ၍သူထီးသည်ဧည့်သည်ကိုလှုပ်ကြွေးဖို့ရန်အတွက်မိမိပိုင်သိုးနွားများကိုနှမျောသောကြောင့်မယူစင်းရဲသား၏တကောင်တေးသောသိုးကိုယူ၍ဧည့်သည်ကိုကြွေးဖို့ချက်ပါသည်ဟုလျှောက်လေသည်ဓမ္မရာဇဝင်ချုပ်ဒုတိယစာဆောင်အခန်းကြီး7အခန်းငယ်1မှ4အထိထိုအခါဒါဝိမင်းကြီးကထိုသူတွင်ဥစ္စာမြောက်များစွာရှိလျက်ဥစ္စာမြောက်များစွာရှိလျက်နှင့်ထိုစင်းရဲသားဤတကောင်တီးသောသူကိုသူ့ဧည့်သည်အားတေခင်းရန်ယူသည့်အတွက်ထိုသူသည်တည်တင့်သည်ဟုဒေါသတကြီးမိန့်တော်မူသည်ထိုအခါနာသန်ကထိုသူသည်ကကိုတော်ပင်ဖြစ်ပါသည်ဟုပြောပြလေသည်အကယ်၍ကျွန်တော်တို့သည်ယေရှုနောက်တော်သို့လိုက်၍သူနှင့်အတူအသက်မရှင်လျှင်ဒုတိယအကြိမ်မွေးဖွားခြင်းခံရပြီးသူများပင်လျှင်ထိုကဲ့သို့သောအမှုကိုပြုနိုင်သည်ယုံကြည်စိတ်ချရသောသူဖြစ်ဖြစ်သစ္စာရှိသောသူဖြစ်ဖြစ်လူအလုံးသည်ထိုနည်းတူပင်ဖြစ်သည်သူဖြစ်၍ကျွန်တော်တို့အတွင်းနှလုံးထဲ၌ရှိသောအပြစ်တုစရိုက်များကိုပမာဏမထားဘဲယေရှုသည်ကျွန်တော်တို့ကိုကယ်တင်တော်မူသောကြောင့်ကျေးဇူးတော်ချီးမွမ်းပါသည်ကားတိုင်းတော်ဤအရေးအောက်၌နားခိုလိုပါ၏ကျွန်တော်တို့ဤစိတ်နှလုံးသည်ခရစ်တော်ဤကယ်တင်ခြင်းအရေးအောက်တွင်ခေါနာခွင့်ရရှိပါသည်သို့သောကိုကိုကိုသာကြည်ပြီးအရေးကိုကြောခိုင်းခဲ့လျင်ဘယ်သောအခါမှခေါနာနိုင်မည်မဟုတ်ပါဖယားသခင်သည်ကျွန်တော်တို့အားပင့်ငဲ့တရားတော်ကိုမပေးမီဖြောင့်မတ်ခြင်းသို့ရောက်စေနိုင်သောယုံကြည်ခြင်းကိုပေးသည်ပင့်ငဲ့တရားနှင့်ယုံကြည်ခြင်းတွင်ဘယ်အရာသည်အရင်လာမည်နည်းယုံကြည်ခြင်းတမန်တော်ရှင်ပေါလုကဖယားသခင်သည်အစကတည်းကဖြောင့်မတ်ရာသို့ရောက်စေမိယုံကြည်ခြင်းကိုကျွန်တော်အားပေး၏ဟုဆိုခဲ့သည်ထိုယုံကြည်ခြင်းကိုဖယားသခင်သည်အာဒာနှင့်ဧဝကို၎င်းကာဣနနှင့်အာဘေလကို၎င်းရှေသနှင့်အေနော့နောဤအာဗြဟံဣဇက်တို့ကို၎င်းနောက်ဆုံးတွင်ယာကုပ်နှင့်သူ၏သား12ယောက်တို့ကို၎င်းပေးခဲ့သည်ပင့်ငဲ့တရားမရှိဘဲလျက်နှုတ်ကပတ်တော်ကိုယုံကြည်ခြင်းဖြင့်ဖယားသခင်၏ရှေ့တွင်ဖြောင့်မတ်သူများဖြစ်လာသည်ဖယားသခင်၏နှုတ်ကပတ်တော်ကိုယုံကြည်ခြင်းဖြင့်ကောင်းချီးများခံစားရသည်အချိန်ကြာလာသည်နှင့်ယောသတ်ကြောင့်ယာကုပ်၏သားစဉ်မြေဆက်သည်နှစ်ပေါင်း400တိုင်အောင်အီဂျစ်ပြည်၌ကျွန်ခံခဲ့ကြသည်နောက်တစ်ဖန်ဖယားသခင်သည်မောရှေအားဖြင့်သူတို့ကိုခါနန်ပြည်သို့ခေါ်ဆောင်သွားခဲ့သည်သို့တော်လည်းအနှစ်400ကျွန်ခံနေရသည့်အချိန်တွင်သူတို့သည်ဖြောင့်မတ်ရာသို့ရောက်စေနိုင်သောယုံကြည်ခြင်းကိုမိလျော့ကြသည်သို့ဖြစ်၍ဖယားသခင်သည်သူ၏အံပွေသောနမိတ်လက္ခဏာဖြင့်ပင်လယ်နေကိုဖျက်သန်းပြီးသူတို့အားဂန္ဓရမှခေါ်ဆောင်သွားခဲ့သည်ထို့သို့အပြစ်တည်းဟုသောဂန္ဓရထဲရောက်သောအခါတိနတောင်ပေါ်တွင်သူတို့အားပင်ရတော်တရားကိုပေးလေသည်ပင်ရတော်ဆေပါပါဝင်သောပင်ရတော်တရားကိုပေးလေသည်ထိုပင်ရတော်တွင်အသေးစိတ်အားဖြင့်613ပုတ်ရှိပါသည်
พยาตะเคียนกะงาดีตีนโรอีพยาตะเคียนทาวระพยาพิจโดมุโตอาบยาหันอีพยาอิเซกอีพยายาโกอีพยาพิอีตีนาจังโปโตตวาโลติงโกเป็งเอเตียเปมีหุโมชีอาเม่งโดมุอีทุนาวพยาตะเคียนดีอิสราเอลมิโอดูอาเป็งเอเตียโกเปเลดีพยาตะเคียนดีตูโรอาเป็งเอเตียเปมาตาลินตูโรอีดูเซยัยอเปกโกเทนชาสีนายเล่งมีโยมาโอวาระสาอคันจี3อคันเง20อีตูปิゅชินเพพยาตะเคียนดีตูใจหนิดเต็ดต้ออะยามะหนิดเต็ดต้ออะยาเมียโกอะเต้เป้พู่ยันตูดีผ่องมัดต้อพยาตั่นชินเม็ดเม็ดต้อพยาผิดจองโกพ่นปะยันผิดดีเอโกตุบปีတွင်နှစ်ပေါင်း400တိုင်အောင်จွန်ခံခဲ့သောဣတယီလလူမျိုးအားလုံးအားပင်လယ်နီကိုဖျက်ကူးစီသည်သူတို့သည်အာဗြဟံဤဖျာဣဇက်ဤဖျာယာကုပ်ဤဖျာနှင့်ထိတွေ့မှုမရှိပေဖျာသခင်ကိုမတိကြချေနှစ်ပေါင်း400จွန်ဘဝဖြစ်နေကြစဉ်ဖြောင့်မတ်တော်မူသောဖျာကိုမြှင့်လျော့ကြသည်ထိုအချိန်တွင်ခေါင်းဆောင်တဦးတယောက်မျှမရှိပါယာကုပ်နှင့်ယောသတ်သည်တို့တို့ဤခေါင်းဆောင်များဖြစ်တော်လဲရှေးမဆွကပင်သိဆုံးကြပြီဖြစ်သည်ယောသတ်သည်သူ့သားများဖြစ်ကြသောမနာရှေအေဖရင်တို့ကိုယုံကြည်ခြင်းလက်ဆင့်ကမ်းဖို့ရန်ပြက်ကွက်ခဲ့ဟန်ရှိသည်ထို့ကြောင့်ဖျားသခင်ဤဖြောင်းမတ်မှုကိုမိလျော့နေပြီဖြစ်တော်ကြောင့်အသည့်တပံရှာဖွေရန်နှင့်ထိတွေ့မှုရှိရန်လိုအပ်သည်သူတို့ဤယုံကြည်ခြင်းမိမိလျော့လျော့ရှိသည့်နောက်ပိုင်းဖျားသခင်သည်ပထမဦးစွာသူတို့ကိုဖြောင့်မတ်ရာသို့ရောက်စေသောတည့်ဝင်ယုံကြည်ခြင်းကိုသူတို့အားပေးပြီးနောက်ပင့်ရဲ့တရားကိုပေးလေသည်သူထံသို့ပြန်လာကြစေလိုပါသဖြင့်ပင့်ရဲ့တရားကိုပေးလေသည်ဣတယီလလူမျိုးများကိုကယ်တင်ဖို့ရန်နှင့်သူလူမျိုးအဖြစ်ရွေးဖို့ရန်အတွက်အရေးပြားလေးချင်းမင်္ဂလာခံယူကြရန်မိန့်မှာခဲ့သည်သူတို့အားခေါ်ယူခြင်းဤအဓိကရည်ရွယ်ချက်မှာပင့်ငဲ့တရားကိုစောက်တည်ခြင်းအပြင်သူတို့အတူပါရှိကြောင်းသိစေရန်နှင့်သူဤရှိမှောက်တွင်သူတို့သည်အပြစ်သားများဖြစ်ကြောင်းကိုသိနာလေစေဖို့ရန်ဖြစ်သည်သူပေးခဲ့သောရစ်ပူဇော်ခြင်းစနစ်အားဖြင့်သူထံပြန်လာကသူဤလူမျိုးအဖြစ်ရွေးနှုတ်ကယ်တင်ဖို့ရန်ဖျားသခင်အလိုတော်ရှိသည်ထို့နောက်မိမိလူမျိုးအဖြစ်ရွေးနှုတ်တော်မူလေသည်ဣတယေလလူမျိုးများသည်ကြွလာမိမေရှိယကိုယုံကြည်၍ရစ်ပူဇော်ခြင်းပင့်ရဲ့တရားအားဖြင့်ရွေးနှုတ်ကယ်တင်ခြင်းခံခဲ့ကြသည်သို့သောအချိန်ကြာလာသည်နှင့်အမျှရစ်ပူဇော်ခြင်းစနစ်သည်လည်းတဖြည်းဖြည်းမှီးမိန်ပျောက်ွယ်ကြသည်ရှင်လုကာအခန်းကြီး10အခန်းငယ်25တွင်ယေရှုကိုစုံစမ်းနောက်ဆက်သောကျမ်းတက်တယောက်အကြောင်းပါရှိသည်ကျမ်းတက်ပုဂ္ဂိုလ်သည်ဖာရိရှဲလူမျိုးဖြစ်သည်ဖာရိရှဲတို့သည်ဖျားသခင်၏နှုတ်ကပတ်တော်အတိုင်းအသက်ရှင်ဖို့ရန်ကျိုးစားလျက်ပြောင်းလဲမှုကိုမလိုလားသောအစွန်းရောက်ဝါဒီများဖြစ်သည်ပထမဆုံးတိုင်းပြေကိုကာကွယ်ရန်ကြိုးစားကြကပင့်ရဲ့တရားအတိုင်းအသက်ရှင်ဖို့ကြိုးစားကြသည်ယောမအင်ပါယာမှအစ္စရေလတို့လွတ်လပ်ရေးရရှိရန်သူတို့ဤယူပါယုံကိုအောင်မြင်အကောင်အထည်ဖော်ပြရန်စန္ဒပြင်းထန်ကကမူရှိုးထူလုတ်တတ်သောတယူတန်ဝါဒီသမားများဖြစ်ကြသည်ယေရှုသည်မိသူတို့ကိုဖြစ်စေပေးရန်အလိုရှိပါသနည်းတိုးထိန်မရှိသောအပြစ်သားများယနေ့ပင်လင်ထိုကဲ့သို့သောဘာသာရေးကိုင်းဆိုင်သူများမြောက်များစွာရှိကြသည်အဖိနှိတ်ခံလူတန်းစားများကိုကယ်တင်ပါဟုသောကြွေးကြော်တန်များနှင့်အတူလူမှုရေးလှုပ်ရှားမှုများတွင်ဥဆောင်လာကြသည်သူတို့က
အဖိနှိတ်ခံလူများနှင့်ဆင်းရဲသားများကိုကယ်တင်ရန်ယေရှုကြွလာခြင်းဖြစ်သည်ဟုယုံကြည်ကြသည်သို့ဖြစ်၍ကျမ်းစာကျောင်းများတက်ပြီးနောက်နိုင်ငံရေးတွင်ပါဝင်ကာလူမှုအဖွဲ့အစည်းနယ်ပယ်အသီးတွင်အပယ်ခံလူတန်းစားများကိုကယ်တင်ဖို့ရန်စ조사အားထုတ်ကြသည်သူတို့သည်တန့်ရှင်းပြီးတနာကျင်နာတတ်သောပိညာတရားအဖြစ်အားလုံးအသက်ရှင်ကြရန်ပိညာတရားနှုတ်ကပတ်တော်နှင့်အညီပြုမှုနေထိုင်ရန်အလေးအနက်ထားတိုက်တွန်းတတ်သောသူများဖြစ်သည်ဖရာသခင်ဤဆုံးမဟောကြားတော်မူသောပိညာတရားကိုသိရှိလက်ခံခြင်းမရှိဘဲလျက်အခြားတစ်ဖက်တွင်မူပိညာတရားဤစာသားအတိုင်းအသက်ရှင်ရန်ကြိုးစားအားထုတ်ကြသည်ထို့ကြောင့်ခရစ်တော်မတိုင်မီအနှစ်400အတွင်းဣသရဲလူမျိုးထဲတွင်ဖျားသခင်ဤအစေခံများပရောဖက်များမရှိဟုဆိုနိုင်ပါသည်ဤအချက်ကြောင့်သူထိမ့်မရှိသောသူများကဲ့သို့ဖြစ်ကြသည်သူတို့တွင်ပိညာတရားအတိုင်းသစ္စာရှိသောခေါင်းဆောင်ကောင်းမရှိချေထိုကာလတွင်ဖျားသခင်သည်အယောင်ဆောင်ဘာသာဤခေါင်းဆောင်များအဖြင့်ဖွင့်ပြခြင်းမရှိချေတိုင်းပြည်သည်လဲရောမအင်ပါယာလက်အောက်ခံကိုလိုနီနိုင်ငံဖြစ်လာသည်ထို့ကြောင့်ယေရှုကတဲကန္တာရလွင်ပြင်ထိပ်တိုင်းနောက်တော်သူလိုက်သောဣတရေလလူမျိုးတို့အားစာလောင်မသိခြင်းမရှိစေရာဟုမိန့်တော်မူသည်ထိုကာလတွင်ဆင်းရဲဒုက္ခခံနေရသူမြောက်များစွာရှိသဖြင့်သူထိမ့်မရှိသောသူများအပေါ်တနာကျင်နာမှုရှိပါသည်ကြံတပ်ပုဂ္ဂိုလ်များနှင့်ထိုကဲ့သို့သောအနီအထားတွင်ရှိသူများသည်အနှစ်သာရအဖြင့်အထူးအခွင့်အရေးရရှိသူများဖြစ်သည်ဖာရိရှဲတို့သည်ဂျိုးဘာသာဝင်ဆွေစင်မျိုးဆက်များဖြစ်သဖြင့်အလွန်ဘဝင်မြင့်ကြသည်ရှင်လုကာခရစ်ဝင်အခန်းကြီး30အခန်းငယ်25တွင်ကျမ်းတပ်ပုဂ္ဂိုလ်ကသာဝရအသက်ကိုအမွေခံအပ်သောငါအကျွန်ုပ်သည်အဘယ်အမှုကိုပြုရမည်နည်းဟုကိုရောကိုမီးလျှောက်သောကိုရောကပင့တိချမ်း၌အဘယ်သို့လာသနည်းတင်ဒီအဘဲသူဖတ်တနီဟုမိတော်မူလင်ထိုသူကတင်ဤဖျားသခင်သာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတိရှိသမျှနှင့်ဉာဏ်ရှိသမျှချစ်လော့ကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုပြန်လျှောက်လေ၏ကိုတော်ကလည်းတင်ဤစကားသည်မှန်ပေ၏ထိုသူပြုလင်အသက်ကိုရမည်ဟုမိန့်တော်မူသည်ကောင်းသောအကျင့်ကိုမကျင့်နိုင်သောအပြစ်ဤအတုံးအခဲကြီးဖြစ်သည်ကိုတဘောမပေါက်ပဲလျက်ယေရှုကိုစိန်ခေါ်လိုက်သည်ထို့ကြောင့်ယေရှုကပင့တိချမ်း၌အဘယ်သို့လာသနည်းသင်သည်အဘယ်သို့ဖတ်ရသနည်းဟုပြန်၍သူ့ကိုမေခွန်းထုတ်ခဲ့သည်